့ဆင်းလေးမှာမိုးပြိတဲ့တော်များပြောကြရဲအင်းဒီဆိုနေရပစံနဲ့ဒီယုံနဲ့အတန်နဲ့ယုံနဲ့မကိုက်ဘူးပေါ့ပြောကြရဲအာဒီကိစ္စကဘယ်လိုဖြစ်တာလဲဆိုတော့ဟိုညီမတို့ရိုက်နေအောင်ဟာဆိုတဲ့တခြင်းကတပုတ်တက်တက်ပါဟိုဒီတခြင်းကဒီတီဗီပေါ်မှာပြတဲ့အခါအသုံးပြုဖို့အဆင်မပြေဖြစ်တဲ့အတွက်နောက်ချင်းတပုတ်ကိုညီမတို့ပြောင်းလိုက်ရတယ်ပေါ့အဲ့ဒါကြောင့်မလို့အနောက်ကလာနေတဲ့တခြင်းနဲ့ညီမဆိုနေတဲ့တခြင်းနဲ့မတူတာပါအဲ့ဒီအတွက်ယုံနဲ့ဒီပဇက်လုံညာနဲ့တခြင်းအနောက်ကလာနေရတဲ့လွဲတော့ဖြစ်ပါတယ်လို့ဟိုဒီကားလေးအဓိကကလေ message ပေးခြင်းနဲ့ကားလေးပေါ့နော်ဟို main ကလေးမချစ်တဲ့တူကိုမချစ်မိအောင်လို့ဒီလမ်းမမရအောင်လို့ပေါ့ဟိုကိုကိုရိုင်းကသူများစီကလူယူထားလို့ရှင်ဒီအဆုံးသက်ကဘရောမပျော်ရှင်ရမှာမဟုတ်ဘူးလေဟိုတာယာတဲ့အိမ်တော်ကြီးတစ်ခုလည်းဖြစ်လာမှာမဟုတ်ဘူးပေါ့ဒီဟာလေးအတိတ်ကဒီ message လေးရရင်ညီမတို့အားကြီးချင်နေပါတယ်ညမလေးလေတချင်းရေးပေးရပဲဖြစ်ဖြစ်တခြားပါလေးပဲဖြစ်ဖြစ်တခုဆိုဥပဲရင်ဆုံးတတိယမိရစိတ်ထဲမှာလေးလေဥပဲအမြဲတမ်းတွေးနေမိရအားကြောင့်ဖုံးဆက်လိုက်မိရဥဝစိတ်နောက်ဆက်ဖြစ်သွားလိုက်ဟုတ်ဒီဇလန်းလေးကလည်းပြီးတော့မယ်ဟိုပရိသတ်ကလည်းအများကြီးအပိတ်ကြရဲဆိုတော့သိရတာအရင်ဝမ်းသာပါတယ်ဟိုဒီဇလန်းမှာပါဝင်တဲ့တယောက်ဆောင်တယောက်ချင်းစီကလည်းအများကြီးစူးစမ်းအထောက်ထားဆိုတော့လေဟိုပြညီမဆိုလည်းညီမအပိုင်းမှာအများကြီးစူးစမ်းထားတယ်ဟိုပရိသတ်ရဲ့ဟိုအပိတ်မှုအဲတင်တင်ရတဲ့အတိုင်းမှာအရင်ဝမ်းသာပါတယ်ပြဒီမြမိုးသူကာရက်တာလေးကအခုဆိုလဲပရိသတ်တော်တော်ကြည့်ပြီးသွားပြီဆိုတော့ပရိသတ်ကတော်တော်အဲအသေးရပြီးတော့အရင်ကြည့်မရဖြစ်နေတဲ့ကာရက်တာလေးပေါ့ဒါပေမဲ့တချို့ကြလည်းဟိုချစ်တဲ့မျိုးစိနဲ့ကြည့်ပြီးချစ်ပေးကြရဲ့အဲ့တော့အရင်ဝမ်းသာပါတယ်ဒါပရိသတ်တွေအပိတ်မှုဘယ်လိုလို့ရှိလဲကိုယ်ခံစလို့ပါဝင်ကြရတာပေါ့ဒါအမှုကြီးဆိုလို့ရှိရင်တော့တို့ရဲ့အပိတ်မှုလေးနဲ့ပတ်သက်ပြီးတော့လည်းနည်းနည်းလေးပြောပြပါဦးမှာလေအော်ညီမခန်းအဆောင်ဟာဒီကာရက်တာကိုမသိခင်ကတော့အရင်ချစ်ကြရောအချစ်ပဲဒီချစ်ပေးကြဒါပေမဲ့ဒီပရိသတ်ကကိုယ်တိုင်လိုက်ပြီးတော့ဝင်ခံစားပြီးတော့ကြည့်ပေးရဆိုတော့လေဟိုသူကအသေးရရဲ့ဒေါသထွက်ကြရဲ့အဲဒါပေမဲ့ညီမဟိုတခါလေးကြောက်ရှင်တော့ဒီ comment လေးဖတ်လို့ရှင်တော့အဲဒါကာရက်တာရဲ့တိူးဆောင်နေတာဘာလို့စိတ်တူကြရလဲပေါ့ဒါပေမဲ့တခါလေးကြောက်ရင်တော့တို့ကဒီဇလန်းတွဲပေါ်မှာတို့ကိုယ်တိုင်လိုက်ဝင်ခံစားပြီးတော့ဒါဟိုကြည့်ရတဲ့အတွက်ဒီလိုမျိုးဒေါသထွက်တာမျိုးလေးဖြစ်တာပေါ့အဲ့တော့ညီမတို့ကလည်းဟိုညီမတို့လှုပ်ထားတဲ့တိူးဆောင်မှုကိုဒီပရိသတ်ကကြိုက်နှစ်သက်လို့ဒီလိုမျိုးဖြစ်တယ်ဆိုပြီးတော့ညီမတို့ဝမ်းသာပါတယ်စစ်တဲ့စစ်သူနာတို့ဒီချင်းဆိုတဲ့ဆင်းလေးမှာမော်ပရိသတ်တော်များပြောကြရဲအင်းဒီဆိုနေရပစံနဲ့ဒီယုံနဲ့အတန်နဲ့ယုံနဲ့မကိုက်ဘူးပေါ့ပြောကြရဲအာဒီကိစ္စကဘယ်လိုဖြစ်တာလဲဆိုတော့ဟိုညီမတို့ရိုက်နေအောင်ဟာဆိုတဲ့တခြင်းကတပုတ်တက်တက်ပါဟိုဒီတခြင်းကဒီတီဗီပေါ်မှာပြတဲ့အခါအသုံးပြုဖို့အဆင်မပြေဖြစ်တဲ့အတွက်နောက်ချင်းတပုတ်ကိုညီမတို့ပြောင်းလဲရတယ်ပေါ့အဲဒါကြောင့်မလို့အနောက်ကလာနေတဲ့တခြင်းနဲ့ညီမစိုးနေတဲ့တခြင်းနဲ့မတူတာပါအဲ့ဒီအတွက်အယုံနဲ့ဒီပဇက်လုံညာနဲ့တခြင်းအနောက်ကလာနေရတဲ့လွဲသွားဖြစ်ပါတယ်လို့ဆိုရတယ်ဒီနေ့ပေါ်ပရိသတ်တွေဘယ်လိုနဲ့ပတ်သက်ပြီးဘယ်လိုရောခံစားရလဲကာရက်တာတက်ဒီဟာလေးကိုတို့ဝိုင်းပြီးတော့အဲ့လိုဖြတ်ပြီးတော့တို့တင်ကြမျိုးရှိရင်လေတို့ချိုးကြလေဒါဟာသားအနေနဲ့တင်တာပေါ့လေချိုးကြလေဒါဝေဖန်တာပေါ့အဲ့ဒီပေါ့အဲ့ဒီပုံမှာဒါကိုယ်ကမျိုးမျိုးရောခံစားရတယ်ပေါ့ဒီအလွဲလေးနဲ့ပတ်သက်ပြီးတာလေဆိုလိုပါမှာဆိုတော့ကျင်ကတော့ဒီအကြောင်းအရာကိုအရင်ပြောကြရဆိုတော့လေဟိုကိုရိုင်းကမဟုတ်တော့လေနည်းနည်းဘယ်လိုပြောနည်းစိတ်မကောင်းဖြစ်တယ်ပေါ့လိုမျိုးအာငါလည်းမဟုတ်ပဲနဲ့ပေါ့အာဒါပေမဲ့နောက်ပိုင်းကျတော့လည်းလေဟိုကြည့်ရင်လည်းတချို့ဆိုဟာတာဗီဒီယိုလေးရိုက်ကြရဲအဲ့ကြည့်ရင်ကိုရိုင်းမှာလိုက်ပြီးရီနေရဆိုတော့လေအဲဒီအကြောင်းအရာလည်းကြာလို့ရှိရင်လည်းတိမာပဲဆိုတော့ညီမလည်းဘာမှတော့မဖြစ်တော့ပါဘူးနားပေါ့ဒီလိုကိစ္စလေးဖြစ်သွားဆိုတော့ဒါမဲ့ပရိသတ်ကလည်းဒီဇလန်းကိုပဲအဓိကဦးစားပေးပြီးကြည့်ကြပါတယ်။ဟိုဒီခန်းလေးပေါ်လာတဲ့အခါကျတော့ဒီဇလန်းကကောင်းနေရောတို့ကနည်းနည်းအဲ့လိုပေါ့ဟိုတို့ကြည့်ထားတဲ့ဇလန်းလေးကောင်းနေဇလန်းလေးဒီညရောက်မှလိုမျိုးလေးဖြစ်သွားရဆိုပြီးတော့စိတ်တူကြတော့ပေါ့နော်။ဟိုဒါမဲ့လည်းနောက်ပိုင်းကျတော့လည်းဒီနောက်ဆင်းညအရန်တံပိုးတက်လာတဲ့ဆင်းညလည်းရောက်လာတဲ့အခါကျတော့ဟိုဒီမြတ်မိုးသူဟိုအရန်အသေးရရဒေါသထွက်တယ်ဆိုတာကြီးပဲကြာတော့ပေါ့နော်။ဒီတချင်းဘက်ကလည်းပြီးသွားဟုတ်ဟုတ်ညီမတို့အစ်စ်ဖြစ်နေတဲ့အတွက်ကြောင့်အခုချိန်မှာ TV မှာပြင်ကြည့်တဲ့အခါကျရင်ခိုးဘတာကိုဟိုအားမရတာလေးတွေအများကြီးပဲတွေ့ရဟိုနောက်တကားရိုက်လို့ရှိရင်ဟိုဘယ်လိုတွေပြင်ဆင်ရမလဲဘယ်လိုတွေဒီညမှာငါဘယ်လိုလေးလုပ်လိုက်ရင်ကောင်းသားဆိုတာမျိုးတွေကတော့အများကြီးပဲညီမတို့ပြင်တွေ့ရပေါ့နော်ဟိုဒါမဲ့
ပရိသတ်တချို့ပရိသတ်တွေကကြတော့ညီမအတစ်တယောက်နေနဲ့လက်ခံပြီးတော့ကြည့်ပေးကြတယ်ကိုကိုတိုင်းတော်မှဒီမြောင်မှုသူကာရိုက်တာကိုကြည့်ပြီးအရန်ဒေါသထွက်နေဘာလို့ဒီမိမရှိရမျိုးသားကိုတွားပြီးတော့အတင်းနေချစ်နေရလဲပေါ့ပိုင်ရှင်ရှိရဘာလို့မရှောင်တာလဲဆိုကိုတိုင်းကတော့ဒေါသထွက်နေတာသူတို့ကလည်းတကယ်လိုက်ခံစားပြီးတော့ဒေါသထွက်ပြီးတော့ကြည့်ပေးကြတာဆိုတော့အရန်ပရိသတ်တဦးတယောက်ချင်းဆိုညီမတကယ်အရန်ကျေးဇူးတင်ပါတယ်ဒါကအဲ့ဒါချင်းအလွယ်လေးနဲ့ပတ်သက်ပြီးတော့ဒါဝေဖန်တဲ့ပြဿနာတွေကိုဘယ်လိုမျိုးလေးပြောနေသေးလဲဒီမှာလေးဒါလေးနဲ့ပြောပြီးတော့အာတခြင်းကိစ္စတော့ဟိုမတိကြလို့ပြောကြတာပါဟိုညီမကဒီလိုမျိုးအလွယ်လေးဖြစ်သွားရဲဆိုတာဟိုဒါမဲ့ဒီကားလေးကိုပဲတေချာလေးဟိုကောင်းစေခြင်းနဲ့စိတ်နဲ့ပေါ့တို့ကြတော့ပြောကြတာပေါ့နော်နောက်ကားလေးလာလို့ရှိရင်ဒီလိုတခြင်းကြက်ပေါ့အလွယ်ပြောကြတာပေါ့ဟိုတို့ကမတိတော့လေဟိုညီမကတခြင်းမရလို့ဝါချနေဆိုပြီးထင်ကြတာပေါ့အာတကယ်ကဒီလိုမျိုးလေးဖြစ်သွားပါလို့အရင်စိတ်မဆိုးကြပါနဲ့တို့ဘာလို့ရှာမှာလဲဖေးအမေဦးချစ်တယ်ဆိုတာအမှန်တရားပဲလေဦးချစ်တာဘာပြည့်ရှိလို့လဲအတတ်တလာပဲကောကဘယ်လိုကြီးလဲရှိနေကြီးနေတကယ်တော့လောဘကွဲနိုင်တော့ဘူးအော်နင်မတက်တယ်မနေ့ကမြောက်မှာပါနေအကုန်လုံးတော့ဘာလဲတမီးလေးကိုကျွန်မနောက်ရောပြောပါမယ်ကိုမွေးနောက်ရောပြောလို့ရတယ်ဘာမျိုးမဟုတ်ဘူးကျွန်ညီမတို့ကတရုတ်ဆောင်အစ်စ်လည်းဖြစ်တဲ့ခါကြတော့လေဟိုညီမတို့တရုတ်ဆောင်တော့တီဗီမှာတစ်ခါမှမမြင်ဘူးမမြင်ဘူးတော့ဟိုကိုကတော့စိတ်မန်းနဲ့ပဲလုတ်ခဲ့တာရှိရပါဘောနောက်တစ်ခါကျရင်ဟိုညီမတို့စကားပြောတာနေနေလေးညမျိုးပဲဒါရယ်ညီမတို့ပြန်တွေ့ရတယ်ပြန်တွေ့ရခါကျတော့နောက်ကားရဲ့မှာညီမတို့ဒီလိုအမားမျိုးမဖြစ်အောင်လို့အများကြီးပြင်ဆင်သွားဖို့ဆိုပြီးတော့ဟိုစိတ်ထဲမှာတည်ရတယ်ဘောနောက်ကနောက်ထပ်တရုတ်ဆောင်မဇလန်တွေတော့ဘယ်လိုအားရှိနေလဲဒါတော့များများပြောကြတယ်တရုတ်ဆောင်တဲ့ပင်မဲ့ဒီအဲ့ဒီနည်းနည်းမှာတော့ညာမိုးသူ့အနေနဲ့ဒါဖြစ်သွားတယ်ဗောလေညီမလေးကိုဒါအစ်စ်ဆိုပေမဲ့ဒါမူလရအောင်သတိထားမိပါတယ်နေရာလေးသူ့လည်းရပါတယ်သူတို့ပြောကြတယ်ဆိုတော့အဲ့ဒီကော်ပီတီလေးပေါ့အဲ့ဒါလေးလည်းပြောပြပါခင်ဗျာလေးဟာဟိုသူချိုပရိသတ်တီတော့အများကြီးလာပြောကြပါတယ်ညီမဒီဟိုဒေါသထွက်အောင်တရုပ်ဆောင်နိုင်နေဗောနော်သူတို့တကယ်မုန်းနေဒေါသထွက်တယ်ဆိုတာလည်းညီမတရုပ်ဆောင်ပေါ်ကိုလိုက်ကြည့်ပြီးတော့သူတို့ဖြစ်မိတာဗောနော်အဲ့အတွက်အများကြီးဝမ်းသာပါတယ်ဟိုကိုကလည်းငကိုရက်ဒီကားရဲ့ထဲကဒီမြောင်မှုသူဆက်ကြိုက်တာကဟိုဒေါသထွက်ကြမယ်ပရိသတ် moment ဆိုတာကိုကြိုပြီးတော့သိပါတယ်ဟိုဒါမဲ့လည်းညီမတို့ဟို short လုပ်လိုက်မယ်ဆိုလို့ရှိရင်လည်းဒီဒေါသထွက်တဲ့စိတ်မဖြစ်ပရိသတ်ပုံမှာမတက်ရအောင်ဆိုလို့ရှိရင်လည်းညီမတို့လုပ်ခဲ့တဲ့ character အလကားပဲပေါ့နော်အဲ့တော့ညီမဘာမှမတွေးဘဲနဲ့ဒီပရိသတ် moment တွေမကြောက်ဘဲနဲ့ဒီဟိုဥနိုင်လင်းကိုချစ်မိရယ်ဘာမှမမြင်တော့ဘူးဒီမိမရှိရလည်းမတွေးဘူးခလေးရှိရလည်းမတွေးဘူးတကယ်ဟိုဒီဦးတယောက်ကိုပဲအရန်ချစ်တယ်ဆိုပြီးတော့ဒီမှုပဲတွင်ပြီးတော့တယုတ်ဆောင်တာတယုတ်ဆောင်ခဲ့ရပါတော့ဒီပုံမှာလည်းအများကြီးပြိတက်ကချစ်ပြီးကြရဲဟိုပြီးတော့ညီမဒီအစ်စ်တယောက်အနေနဲ့အများကြီးခွန်အားရပါတယ်ပြိတက်ရဲ့ဒီ comment လေးတွေညီမတခုချင်းစီလိုက်ပြီးတော့ဖတ်မိရဲပေါ့တချို့ကြတော့ဟိုဝေဖန်တာရှိလို့တချို့ကြတော့လည်းကောင်းစီချင်းလုံးထောက်ပြရလေးလည်းအများကြီးတွေ့ပါတယ်ညီမအဲ့ဒါကြီးလည်းအကုန်ဟိုလိုက်ပြီးတော့ပြိတက်ပြောတဲ့စကားပုံမှာလိုက်ပြီးတော့ပြင်ဆင်ပါမယ်လို့ရုပ်ထက်ဝိုင်းနဲ့တရုတ်ဆောင်လေးဒိုက်တိုက်စီရအောင်ဒါကိုကျောင်းဆောင်ဘက်ပိုင်းနဲ့ပတ်သက်ပြီးဘယ်လိုလေးပြန်ကြရလဲမလေးအဲ့ဒါလေးလည်းပြောပြပါအောင်ဟုတ်ဟိုဆရာညီမတို့အဓိကညီမတို့ဒီဆရာဒါရိုက်တာဆရာတက်ကတော့ဒီကားရိုက်နေတော့အတွေ့မှာပဲညီမတို့ပြောသွားပါဘောနော်ဒီခါကျရင်ညီမတို့ကဟိုကိုလုတ်ခဲ့တာကိုကိုဟိုအမမြရတာမျိုးလေးရှင်ဆရာကိုတော်မီးရဲ့ဆရာတရားလေးအစဉ်ပြည့်ရလားလို့တော်မီးရဲ့ခါကျဆရာဟိုတမီးအပြင်မှာဒီကလေးဆန်နဲ့ character အတိုင်းမသိဥဆောင်ပေါ့တရားကအစဉ်ပြည့်ဆိုဆရာကငိုရဲဒီကားရိုက်ကလေးကယုံကြည်ပြီးတော့ညီမတို့ရိုက်ခဲ့တာပေါ့ဟုတ်ဆရာကလည်းဇလန်းနဲ့လည်းပြီးရောမယ်ဆိုတာတော့တော့ရှောက်အားပေးလာတဲ့ပြိတ္တိတွေပေါ့သူတို့ကဘယ်လိုမျိုးလေးကျုပ်ပြပြခါကျနာမျိုးရှိတယ်ဇလန်းဆုံးသက်တဲ့ပတ်သက်ပြီးတော့ဟိုကားလေးကိုပြောလို့ရအောင်။ဟုတ်ကဲ့။ဟိုဒီကားလေးအဓိကကလေး message ပေးခြင်းနဲ့ကားလေးပေါ့နော်။ဟို main ကလေးမချစ်တင်တဲ့သူကိုမချစ်မိအောင်လို့ဒီလမ်းမမရအောင်လို့ပေါ့။ဟိုကိုတိုင်းကသူများစီကလူယူထားလို့ရှင်ဒီအဆုံးသက်ကဘရောမပျော်ရှင်ရမှာမဟုတ်ဘူးလေ။ဟိုတာယာတဲ့အိမ်တော်ကြီးတခုလည်းဖြစ်လာမှာမဟုတ်ဘူးပေါ့။ဒီဟာလေးအဓိကကဒီ message လေးရရင်ညီမတို့အများကြီးကျေနပ်ပါတယ်ဟုတ်။ဒီမြောင်မိုးသူနဲ့ဆက်ရုံးတူတာဆိုတော့ဆန့်ကျင်ဘက်ပေါ့နော်။ဒီထဲမှာကျတော့ဒီအိမ်တော်ကြီးကတော့မရှောင်မဲနဲ့အချစ်တခုတည်းကိုကိုွယ်ရပေါ့။အပြင်မှာဆိုရင်တော့ဒါမျိုးကိစ္စအလုံးဝဖြစ်မှာမဟုတ်ဘူးပေါ့နော်။ကိုအချစ်ကိုနားလည်ထားတာဘယ်လိုမျိုးလေးဖြစ်နေဘူးလက်ရှိအသက်ရမှာပေါ့။အဲ့ဒါလေးလည်းပြောပြပါဦး။အချစ်ကြောင့်တော့အများကြီးတော့သိမသိဘူးအာဒါမဲ့အချစ်ဆိုတော့ဟိုချစ်ချစ်နေဖို့ပဲပေါ့နော်ဟိုဒါမဲ့ကိုချစ်မိရဲ့လူကတော့
ဒီအစိတ်တင်တဲ့အချက်မျိုးမဖြစ်နေဘူးပေါ့လူမှန်ဖြစ်နေဖို့တော့လိုတာပေါ့နော်အာညီမတို့နောက်လာဆိုရင်တော့မျက်နှာပုံချစ်သူဆိုတဲ့ဇလန်တွေလေးစာရေးဖို့ရှိပါတယ်ဒီကတော့ဒီ MRD 4မှာပဲပြမယ် series ပဲပေါ့နော်မင်းအခုဒီနောက်လာမှစာရေးမှာဆိုတော့ဘယ်တော့လောက်ပြည့်တက်ရှိကိုရောက်မလဲဆိုတော့ညီမတို့မသိသေးဘူးဒီကရဲမှာတော့ဒီ PT ချိုဆိုတဲ့ကောင်မလေးအနေနဲ့တည်ဥဆောင်မှာပါခက်တွတ်ခက်ဆော့ဆော့ကောင်မလေးပေါ့အဲခါကျရင်လည်းဒီမှာချစ်ပေးလို့ပဲအများကြီးအားပေးကြပါချစ်ပေးကြပါလို့မျိုးပြောချင်ပါတယ်ဒါဆိုတော့ခုကဇလန်တွေဘယ်နှခုမှဖြစ်မလဲအဲဒါဆိုလို့ရှိရင်တော့ဒီမှာဇလန်တွေ3ခုမြောက်ပေါ့နော်ဟိုအရှိမ18 challenge ဆိုရယ်ဇကာလေးတော့ရိုက်ထားပေါ့ဒီကားလေးကဟိုအကြောင်းမျိုးကြောင့်ခဏရေကူးရေးခဏချက်ထားပေါ့ဒါပါပဲညမိုးတို့ပေါ့ချစ်ပြီးတော့အားပေးတဲ့ပြည့်တက်တွေရှိရတယ်သူတို့ဆီကနေလူမျိုးကြီးကျေးဇူးတင်စရာပြောချင်တယ်ညီမတို့အဲ့ဒါလေးလည်းပြောပြပါခင်ဟာဒီတောင်ရင်ပြန်ဖို့နှပေးမှာစာရေးလုပ်ထားခြင်းနဲ့ဆိုတဲ့ဇကာကိုအားပေးကြတဲ့ပြည့်တက်ကြီးတူတယောက်ချင်းစီကိုညီမအများကြီးကျေးဇူးတင်ပါတယ်ပြန်တော့ပြီးတော့ဒီမြောင်မိုးသူဆိုတဲ့ character လေးပေါ့တရားဟိုအရန်မုန်းစရာအရန်အမြင်ကပ်စရာ character ဖြစ်နေရပေါ့ဒါမဲ့ဟိုတချို့ပြည်သက်ကြောက်လဲဒီတေးဥဆောင်မှုကိုပဲကြည်ပြီးတော့အားပေးကြရဲချစ်ပေးကြရဲအတိရလို့အများကြီးဝမ်းသာပါတယ်ညီမတို့တေးဥဆောင်တယောက်အနေနဲ့လဲဒီပြည်သက်ရဲ့ဒီအကြံပေးရဲ့စကားတွေရော comment တွေရောညီမတို့လည်းအများကြီးအထောက်အကူဖြစ်တယ်ရှေ့ဆက်မဲ့လူပြလမ်းမှာလဲအများကြီးခွန်အားလည်းရပါတယ်အဲ့အတွက်အများကြီးတယောက်တယောက်ချင်းဆိုအများကြီးကျေးဇူးတင်ပါတယ်